စနေနေ့ကရှင်ပြိုင်ကစားတဲ့မြန်မာဖူတယ်လီပွဲစဉ်16ရက်ပွဲစဉ်ဖြစ် VUC FC အသင်းဟာ Generation FC အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါပြီ။ပွဲစားရနဲ့ Generation FC အသင်းဟာအခြားအသင်းတွေနဲ့မတူဘဲပိုက်ပလေကစားကွက်ချက်ချင်းကစားပြီးဂိုးရရှိဖို့ကြိုးစားခဲ့ပါပြီ။ပွဲအစမှာပဲ Generation FC အသင်းဦးဆောင်ကိုစတင်ရရှိခဲ့ပါပြီ။ VUC FC အသင်းဟာခြေပါကိုရရှိရန်ပြန်လည်ဖိကစားလာခဲ့ပြီးပွဲကစားချိန်16မိနစ်မှာပဲခြေပါကိုပြန်လည်ရရှိခဲ့ပါပြီ။အိမ်နောက်ပိုင်းပွဲကစားချိန်9မိနစ်မှာပဲနှစ်ဖက်အသင်းကစားသမားများဟာပွဲပုံရှင်ပြိုင်ကစားချိန်မပြုတ်လို့တော့ပဲအဆိုပါရှားလန့်ဖြစ်တာပွဲပြီးရင်အချိန်ဆွဲကစားနေခဲ့ပါ၏။အဆိုပါဖြစ်ရက်ဟာပထမပိုင်းကလေးကဖြစ်နေခဲ့ရာကြောင့်အတော်လေးကိုကြည့်ရအဆင်မပြေတော့ပဲပရိုအသင်းမပီတာရဲ့အပြုမှုလို့ထင်မြင်မိပါ၏။အဆိုပါပွဲချိန်မတိုင်ခင် VUC FC အသင်းဟာရမှတ်ကွာဟာချက်ကြောင့်ချန်ပီယံဆုပ်ဘလာရရှိခဲ့ပြီးဖြစ်ပြီးGeneration အသင်းဟာအဆင့်နေနေရာက MU FC အသင်းနဲ့ရာမှတ်၅မှတ်အကွာတတိယနေရာမှာရပ်တည်နေပါ၏ MU FC အသင်းဟာလက်ချံပွဲစဉ်တစ်ပွဲသာကျန်ပြီး Generation FC အသင်းဟာယခုပွဲစဉ်အပါအဝင်နှစ်ပွဲကစားရန်ကြံနေသေးရာကြောင့်တင်းချတွက်ချက်မီအရာအဆင့်နေနေရာရရှိရန်မျှော်လင့်ချက်ရှိနေသေးပေမယ့်ကြိုးစားချင်စိတ်မရှိတော့တာကိုလည်းတွေ့ရပါ၏အဆိုပါလုံးရက်ကိုနှစ်ဖက်အသင်းတာဝန်ရှိသူများအပါအဝင်ပြည်သူများကပါချီးကျူးကြံပြုနေကြတဲ့လက်ခုပ်တံကိုလည်းအားအဖို့မြင်ပြရပါတယ်ဒါပြင်ပွဲမပြီးခင်မှာနှစ်ဖက်ကစားသမားများဟာအခြားရှိရင်ပြန်လည်ကစားခဲ့ကြပြီးနေပွဲချိန်45စက္ကန့်မှတစ်စက္ကန့်တို့ပြင်းရင်လည်းကချက်ချင်းပွဲပြီးသွားတာကိုလည်းထူးခြားပွဲတွေ့လိုက်ရပါပြီ။စနေနေ့ကရှင်ပြန်ကစားခဲ့တဲ့ VUC FC အသင်းနဲ့ Generation FC အသင်းပွဲစဉ်ကဖြစ်ရဖို့တစ်ဆက်ပြီးချင်းဖြစ်ပါပြီ။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။